InchesToPoints channel လေးကနေကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ကျွန်တော်ရဲ့ YouTube channel လေးမှာဗာလေးကို share ပေးမလဲဆိုရင်ကျွန်တော် Microsoft Office Word အသုံးပြုတဲ့လူတွေအတွက်ကျွန်တော် Microsoft Word ထဲမှာဓာတ်ပုံတွေထည့်တဲ့အခါမှာဓာတ်ပုံတစ်ပုံနဲ့တစ်ပုံက size တွေမတူဥပမာ landscape ပုံဖြစ်ဖြစ် portrait ပုံဖြစ်ဖြစ်ကိုထည့်တဲ့ပုံတွေကတစ်ပုံနဲ့တစ်ပုံက size တွေကွာနေတဲ့အဲ့အတွက်ကျွန်တော်တို့ကဒီကောင်တွေကို print ထုတ်မှာဖြစ်ဖြစ် PDF အနေနဲ့ export လုပ်မှာဖြစ်ဖြစ်ကျွန်တော်တို့ကဓာတ်ပုံတွေကိုအမြဲတမ်း size တွေလိုက်ညှိရတယ်ဟုတ်ပြီနော်အဲ့လို site တွေ line ညှိတဲ့အခါမှာဆိုကျွန်တော်တို့ကတပုံချင်းစီ site တွေ line ညှိရတဲ့အခါမှာအရှိန်တွေအရန်ပုတ်တယ်ဟုတ်ပြီနော်အဲ့လိုတပုံချင်းတွေ line ညှိစရာမလိုဘဲနဲ့ကျွန်တော်တို့က click တစ်ချက်နှိပ်ရုံနဲ့ keyboard ကနေ close လေးတစ်ခုနှိပ်ရုံနဲ့ဓာတ်ပုံတွေရဲ့ site တွေ auto ရှိန်သွားအောင်လုပ်လို့ရတဲ့နည်းလေးတွေရှိတယ်နှစ်နည်းရှိတယ်ဟုတ်ပြီနော်နှစ်နည်းရှိတယ် macro လို့ခေါ်တဲ့ကျွန်တော်တို့ဒီ Microsoft Word ထဲမှာ programming ကိုသုံးပြီးတော့ auto run တာပေါ့ဟုတ်ပြီနော်ကျွန်တော်တို့ရဲ့ action တွေကို copy ယူထားပြီးတော့ပြန် run တယ်ဆိုလဲနီးနဲ့နောက်တစ်နည်းကကြတော့ F4 လို့ခေါ်တဲ့ shortcut ဟုတ်ပြီနော်ဒီ F4 လို့ခေါ်တဲ့ shortcut လေးကကြတော့ကျွန်တော်ပါလဲဆိုရင်အဲ့ဒီကောင်က repeated action ကျွန်တော်တို့ဒီမှာပေါ့ဒီပုံကိုကျွန်တော်အပေါ်ကနေအောက်ကိုရွှေ့လိုက်တယ်ဆိုရင်အဲ့ဒီအပေါ်ကနေအောက်ရွှေ့လိုက်တဲ့ action ကိုသူက copy ယူလိုက်တာဟုတ်ပြီနော်ဓာတ်ပုံကို copy ယူလိုက်တာမဟုတ်ဘူးအပေါ်အောက်ရွှေ့လိုက်တဲ့action ကိုသူ copy ယူလိုက်တာဟုတ်ပြီဒါကျွန်တော်လုံးလုံးရင်းနဲ့ဒါဒီကောင်လေးရှင်းပြပေးသွားမယ်ပြီးတော့ဆိုကျွန်တော်နောက်ထပ်ဘာပြောချင်သေးလဲဆိုရင်ဒီ shortcut တွေနဲ့ပတ်သက်ပြီးတော့ကျွန်တော် Microsoft Word တွေ Microsoft PowerPoint တွေနောက်တစ်ခု Excel တွေအတွက်ဟုတ်ပြီနော် F1 to F10 shortcut တွေအကုန်လုံးကျွန်တော်ရှင်းပေးမယ်ဟုတ်ပြီနော်ကျွန်တော်တုတ်ပြီးတော့ဗီဒီယိုလေးလုပ်မှုအစီအစဉ်ရှိတယ်လုပ်ပြီးသွားပြီဆိုလဲကျွန်တော်တင်ပေးထားမယ်အဲ့အတွက်ကျွန်တော်တင်ပေးထားတဲ့ဟာလေးမလွတ်တော့အောင်ကျွန်တော်ရဲ့ဒီ InchesToPoints channel လေးကို subscribe လေးလုပ်ပြီးတော့ဘေးမှာရှိတဲ့ bell icon လေးကိုလည်း click နေပြီးတော့ကျွန်တော်ရဲ့ channel လေးကိုပို့ပြီးတော့ subscriber များအောင်ကူညီပေးပါလို့ကြံပေးခြင်းပါတယ်ဟုတ်ပြီနော်နောက်ပိုင်းမှာကျွန်တော်တို့ကဒီမှာရှိတဲ့ software တွေမဟုတ်ဘဲနဲ့တခြား software တွေကိုလည်းကျွန်တော်တက်နိုင်တဲ့လောက် video lesson တွေလုပ်ပြီးသွားမယ်ဟုတ်ပြီနော်โอเคအခုကျွန်တော်အခုသင်တန်းစာကိုသွားမယ်ကျွန်တော်အခုနပြောခဲ့သလိုပဲနီးနှစ်နီးရှိတဲ့နယ်တွေကကျွန်တော်ပထမအဦးဆုံးသုံးမဲ့နီးက macro လို့ခေါ်တဲ့နီးလေးဟုတ်ပြီနော်အဲ့ဒီ macro လို့ခေါ်တဲ့နီးလေးကိုအသုံးပြုမှာဖြစ်တဲ့အတွက်ကျွန်တော်သူ့မှာသုံးမဲ့လိုအပ်မဲ့ code ဟုတ်ပြီနော်ဒီ code လေးကကျွန်တော်တို့ကအသုံးပြုရမှာအဲ့အတွက်ဒီ code လေးကိုကျွန်တော် video ရဲ့အောက်က description လေးမှာကျွန်တော်ထည့်ပေးထားမယ်ဟုတ်ပြီနော်ဒီစာလေးကို copy ယူပြီးတော့အခုကျွန်တော်အလုပ်လုပ်သလို live ပြောင်းကြည့်လို့ရတယ်ပြီးတော့ကျွန်တော်ဒီဘက်ဘေးမှာရှိတဲ့ဓာတ်ပုံတွေကိုကျွန်တော်ဘယ်လိုထည့်ရလဲဆိုရင် insert ထဲကနေမှ picture ကနေမှကျွန်တော်ဒီတိုင်းထည့်လိုက်ရုံပဲဒါမှမဟုတ်ကိုအရင်ထည့်နေကြနီး drag ဆွဲပြီးထည့်လို့ရတယ်ဓာတ်ပုံချင်းစီလည်းထည့်လို့ရတယ်ဟုတ်ပြီတော့ပုံထည့်လိုက်တဲ့ဟာကပြဿနာမရှိဘူးပြီးတော့ဆိုနောက်ထပ်ဒီပုံတွေကိုကျွန်တော်တို့ပုံမှန် edit လုပ်မယ်ဆိုဘာလို့ရသေးလဲဆိုရင်ဒီတက်ပုံတွေရဲ့ဒီကောင်တွေပေါ့ဟုတ်ပြီနော် layout တွေကိုကျွန်တော်တို့က square ကိုအမြဲတမ်းပြောင်းပေးရတယ်ဟုတ်ပြီနော်โอเคအခုကျွန်တော်ဘာမှမပြောင်းထားဘူးเนาะဒီတိုင်းကျွန်တော် insert လုပ်လိုက်တယ်တကယ်လို့ square တွေပြောင်းထားမယ်ဆိုရင်လည်းအခုကျွန်တော်လုံးမဲ့အခုကျွန်တော်သွားမဲ့နေတိုင်းတွေကအလုပ်လုပ်တယ်ဟုတ်ပြီနော်အဓိကအဲ့ဒါကိုပြောချင်တာโอเคအခုကျွန်တော်ဒီကောင်လေးကို square ထားလိုက်မယ်ဒါမှမဟုတ် original အတိုင်းပဲကျွန်တော်ထားလိုက်မယ်ဟုတ်ပြီနော်ပြီးတော့ကျွန်တော်တို့ဘယ်ထဲကိုသွားမလဲဆိုရင်ဒီအပေါ်မှာရှိတဲ့ tab တွေတဲက developer tab ကိုသွားမယ် developer tab ကကျွန်တော်တို့ Microsoft Word တွေရိုးရိုးသုံးနေတဲ့သူတွေအတွက်ကဒီ tab လေးကမပါဘူးအဲ့တော့ကျွန်တော်တို့ကဒီ tab လေးကိုလည်းကျွန်တော်တို့ကထည့်ပေးရမယ်ဟုတ်ပြီနော်ဘယ်လိုထည့်ရမလဲဆိုရင်ဒီမှာရှိတဲ့ ribbon တစ်ခုခုပေါ်မှာ right click ထောက်လိုက်ဟုတ်ပြီနော် right click ထောက်ပြီးသွားပြီဆိုရင် customize the ribbon ဆိုတဲ့ဟာလေးကိုနှိပ်လိုက်ဟုတ်ပြီနော် right click ထောက်မယ် customize the ribbon ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့ဒီမှာ shows command font ဆိုတဲ့နေရာလေးကို drop down လေးရှိရယ်ဟုတ်ပြီနော်ဒီ drop down လေးကိုတစ်ချက်ထောက်ပြီးတော့ဒီမှာ all tab လို့နှိပ်လိုက်မယ်ဟုတ်ပြီနော် all tab မှာဒီမှာ developer လို့ရှိရယ်တွေ့လားအဲ့ဒီ developer ဆိုတဲ့ဟာလေးကိုတစ်ချက်ထောက်ပြီးတော့add add လို့နှိပ်တာနဲ့သူကဒီဘက်ဘေးလေးမှာပေါ်လာလိမ့်မယ် developer ဆိုပြီးတော့ဟုတ်ပြီနော်တကယ်လို့ဒီကောင်လေးကဒီဘက်ဘေးလေးမှာအခုလိုအမှန်ကြီးလေးဖြောင်းနေလေဆိုရင်ဒီဘက်ဘေးမှာအမှန်ကြီးလေးကိုနှိပ်လိုက်တကယ်လို့ဒီဘက်ဘေးမှာ developer လို့မပေါ်ခဲ့သေးဘူးဆိုရင်ဒီဘက်ဘယ်ဘက်ကနေမှ developer ကိုထောက်ပြီးတော့ add လို့နှိပ်လိုက်မှသူကဒီဘက်ဘေးလေးမှာပေါ်လာလိမ့်မယ်ပြီးတော့ဆိုမှအမှန်ကြီးလေးနှိပ်ပေးလိုက်ဟုတ်ပြီနော်ဒါဆိုရမယ်ဒါဆိုရင် developer tab လေးပေါ်လာလိမ့်မယ် okay ပေါ်လာပြီဆိုကျွန်တော်တို့အခုဒီ code တွေကို control C နဲ့ကျွန်တော်တို့ copy ယူလိုက်ပြီယူပြီးတော့ဆိုကျွန်တော်တို့ဒီ developer tab ရဲ့အစအဦးဆုံးမှာရှိတဲ့ visual basic ဟုတ်ပြီနော် visual basic ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်မယ်အခုလို window လေးကြာလာလိမ့်မယ်ဟုတ်ပြီနော်အခုလို window လေးကြာလာတဲ့အခါမှာကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ဒီပုံစံမျိုးလေးသူကပေါ်လာမှာဟုတ်ပြီနော်ဒီပုံစံဒီကအလဲမှာသူကခဲရောင်လေးနဲ့သူပေါ်လာလိမ့်မယ်ပေါ်လာပြီဆိုကျွန်တော်တို့ကဒီပုံမှာရှိတဲ့ icon လေးတွေကဒုတိယ icon လေးတွေ့လားသူ့ပေါ်သွားတင်လိုက်မယ်ဆိုရင်သူက insert module ဆိုပြီးတော့ပြတယ်ဟုတ်ပြီနော်အဲ့ဒီ drop down လေးကိုနှိပ်ပြီးတော့သူကဒီမှာ option လေးတွေရှိရဲ့အဲ့ထဲမှာ module ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ဟ
ဟုတ်ပြီနော်အခုလို့သူက document တစ်ခုလေးကြာလာနေမယ်အဲ့ဒီမှာမှကျွန်တော်တို့က control V နဲ့အခုနောက်အောင်ကယူထားတဲ့ code ဒီ code ကိုကျွန်တော်တို့ကဒီမှာထည့်လိုက်တယ်ဟုတ်ပြီနော်ထည့်တဲ့နေရာမှာအခုဒီ code တွေထဲမှာကျွန်တော်တို့ပြင်စရာဘာမှမလို့အဓိကဘယ်နာပြရမလဲဆိုရင်ဒီမှာရှိတဲ့2နဲ့ဒီမှာရှိတဲ့3သူတို့ရဲ့အဓိပ္ပာယ်ကဒီမှာတွေ့တာ InchesToPoints 2လက်မ3လက်မဓာတ်ပုံရဲ့ site ကိုဒီကောင်လေးကပြပေးတာဟုတ်ပြီနော် okay အခုကျွန်တော်ဒီကောင်လေးကိုဒီတိုင်းထားပြီးတော့ဘာ run လိုက်အောင်ပဲလဲဆိုရင်ဒီ do မှာရှိတယ်ဟုတ်ပြီနော်ဒီမှာရှိရ play icon လေးတွေ့လားအဲ့ဒီ play icon လေးကိုကျွန်တော်တစ်ချက် run လိုက်တာ ਨੇ တွေ့လားကျွန်တော်ရဲ့ဓာတ်ပုံလေး site တွေအကုန်လုံးက2လက်မ3လက်မ site ဖြစ်သွားတယ်အကုန်လုံးဓာတ်ပုံ site ညီသွားတယ်ဟုတ်ပြီနော်ပြီးတော့ကျွန်တော်တကယ်လို့ site တွေပဲပြောင်းကျင်သေးလဲဆိုရင်ရတယ်ဒီပေါ်မှာရှိတဲ့2လက်မကိုကျွန်တော်4လက်မလုပ်လိုက်မယ်အောက်မှာရှိတဲ့ကောင်ကို5လက်မလုပ်လိုက်မယ်ဟုတ်ပြီနော်ပြီးတော့ကျွန်တော် run icon လေးထပ်နေလိုက်မယ်ဒီမှာဓာတ်ပုံတွေအကုန်လုံး site တွေကပြောင်းသွားတယ် okay အခုကျွန်တော်အခုဒီကောင်လေးကိုပိတ်လိုက်မယ်နော်ဒါကိုလည်းကျွန်တော်တို့ပိတ်လိုက်မယ်ကြည့်ကြည့်မယ်ဓာတ်ပုံတွေအကုန်လုံး site ပြောင်းသွားတယ်ပြီးတော့ကျွန်တော်တို့ကဒီကောင်တစ်ခါသုံးပြီးသွားပြီဆိုရင်ကျွန်တော်တို့က virtual basis တွေပြောင်းဝင်စရာမလိုတော့ဘူးဒီမှာရှိတဲ့ macro လို့ခေါ်တဲ့ကောင်လေးတွေ့လားဟုတ်ပြီနော်အဲ့ဒီ macro လို့ခေါ်တဲ့ကောင်ကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်အခုနောက်ကကျွန်တော်တို့တုံးထားတဲ့ resize ဆိုတဲ့ကောင်လေးကဒီမှာရှိနေလိမ့်မယ်ဟုတ်ပြီနော်ကျွန်တော်နှစ်ခေါက်ထည့်မိသွားတော့အတွက်သူကဒီမှာ module 1 2ဆိုပြီးတော့ဖြစ်သွားတာဟုတ်ပြီနော်ကျွန်တော်နှစ်ခေါက်သုံးမိလိုက်တဲ့အတွက် okay အခုကျွန်တော်အခုဒီမှာရှိတဲ့ကောင်လေးတစ်ခုနှိပ်ပြီးတော့ run နေလိုက်ရုံနဲ့ဒီကောင်လေးကပြန်ပြောင်းသွားလိမ့်မယ်တကယ်လို့ဒီမှာရှိတဲ့ site တွေကိုပြန် edit လုပ်ချင်တယ်ဆိုရင်သူကဒီကောင် selection ပေးပြီးတော့ edit လို့ဟာနှိပ်လိုက်ဟုတ်ပြီနော်အဲ့ဒါအခုနောက်က window လေးပြန်တက်လာမယ်အဲ့ဒီမှာမှဒီမှာရှိတဲ့ site ကိုကျွန်တော်တို့ကပြန်ရှင်းလိုက်ရုံပဲဟုတ်ပြီနော်ရှင်းပြီးသွားပြီဆိုရင်ပြန် run လိုက်အဆင်ပြေသွားလိမ့်မယ်နားလည်ပြီနော်ဒါဆိုရင် macro သုံးပြီးတော့ကျွန်တော်လောက်တာလေးကိုနားလည်မယ်နော်နောက်တစ်ခုကကျတော့ F4 shortcut ကိုသုံးတာဟုတ်ပြီ F4 shortcut ကိုသုံးတယ်ဆိုတာ F4 shortcut ကသူကကျွန်တော်လုပ်လိုက်တဲ့ action တစ်ခုခုကိုဒီကောင်ကပြန်ပြီးတော့ copy ပြန်လုပ်ပြီးတော့ပြန်လုပ်တာဟုတ်ပြီနော်ဘယ်လိုလဲဆိုတာဥပမာကျွန်တော်ကဒီမှာရှိတဲ့ size ဆိုတဲ့စာသားလေးကိုကျွန်တော်က home tab ထဲကနေသွားပြီးတော့သူ့ရဲ့ font color ကိုကျွန်တော်ပြောင်းလိုက်တယ်ဟုတ်ပြီနော်အဲ့ဒါ action တစ်ခုဖြစ်သွားတယ် font color ပြောင်းသွားတယ်ဟုတ်ပြီအဲ့ဒီအတိုင်းပဲကျွန်တော်ဒီကောင်လေးကို description ကိုကျွန်တော် selection မှတ်ပြီးတော့ F4 လို့နှိပ်လိုက်တာ ਨੇ ဘာဖြစ်သွားတော့ကျွန်တော်ရဲ့စာကအခုနအတိုင်းလေးပဲဒီမှာပြောင်းလာတယ်ပြောရမယ်ဆိုကျွန်တော်တို့က font style ကိုပြန်သွားပြီးရွေးစရာမလိုပဲね repeated action ပုံစံမျိုးသုံးတာဟုတ်ပြီနော်ဒီ shortcut လေးကိုကျွန်တော်နောက်ကျရင်အကျေတပွဲပြန်ရှင်းပြမယ် okay အခုကျွန်တော်ဓာတ်ပုံနေနဲ့ဘယ်လိုလုပ်မလဲဆိုရင်ဒီမှာရှိတဲ့ဓာတ်ပုံတွေကိုကျွန်တော်တို့က site ပြင်တော့မယ်ပေါ့ဟုတ်ပြီနော် okay F4 shortcut သုံးမယ်ဆိုရင်တော့သူကအကောင်းဆုံးကတော့ကျွန်တော်ဒီမှာရှိတဲ့ inline တွေကိုကျွန်တော်တို့က square ဆိုတဲ့ဟာလေးကိုရွေးပေးရမယ်ဟုတ်ပြီနော်အဲ့ဒီကောင်လေးကကျွန်တော်ဒီဘက်ဘေးလေးမှာမပေါ်ဘူးဆိုရင်ဒီကောင်လေးကlayout ထဲမှာလည်းရှိတဲ့ web tab ဆိုတဲ့နာမည်ထဲမှာဟုတ်ပြီနော်အဲ့ထဲမှာရှိတဲ့အထက်မှာကျွန်တော်တို့က square ကိုပြောင်းပေးလိုက်မယ် square ကိုပြောင်းပေးလိုက်ပြီဆိုမှဒီဓာတ်ပုံလေးကကျွန်တော်တို့ကကိုရွှေ့တင်တယ်လို့စင်တကြားရွှေ့လို့ရမယ်ရိုးရိုး insert ထည့်မယ်ဆိုရင်ဓာတ်ပုံလေးကသူက face အနေနဲ့ထည့်နေလိမ့်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကပြင်ရတာနည်းနည်းခက်တယ် okay ဓာတ်ပုံကြီးတွေကျွန်တော်တို့ square လိုက်ပြောင်းလိုက်မယ် okay အခုကျွန်တော်တို့ကဒီကောင်လေးကိုweb tabs ကိုကျွန်တော်တို့ကဗာပြောင်းလိုက်တယ်ဆိုရင် square လို့ပြောင်းလိုက်တယ်ဟုတ်ပြီတော့ကျွန်တော်ဘယ်ထဲကနေတော့ပြောင်းလိုက်လဲဆိုရင် layout ထဲမှာရှိတဲ့ဒီမှာရှိတဲ့ web tab ဆိုတဲ့ဟာလေးထဲမှာ square ကိုအကုန်လိုက်ပြောင်းလိုက်တယ်ဟုတ်ပြီပြီးတော့ကျွန်တော်တို့ကဘာလုပ်မလဲဆိုရင်အခုနအတိုင်းပေါ့ပထမဦးဆုံးဓာတ်ပုံကိုစကိုင်းမဲ့ပုံတစ်ပုံကိုကျွန်တော်တို့ကကိုလိုချင်တဲ့ size ကိုပြင်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် right click ထောက်လိုက်တယ် right click ထောက်ပြီးတော့ကျွန်တော်တို့က size and position ဆိုတဲ့ဟာလေးဟုတ်ပြီနော်ပုံတစ်ချက် click နေပြီးတော့ size and position ကိုနှိပ်လိုက်တယ်ပြီးတော့ဒီထဲမှာကျွန်တော်တို့ကဘာကိုပြင်ရမလဲဆိုရင် log aspect ratio ကိုပြင်မယ်ဟုတ်ပြီနော်အကောင်ပြင်မယ်ဒီကောင်လေး clear တစ်ချက်နေမယ်ပြီးတော့ relative to original picture size ဆိုတဲ့ဟာလေးကိုလည်းဖြုတ်လိုက်မယ်ဒီနှစ်ခုကိုအမှန်ချစ်ဖြုတ်မယ်ဟုတ်ပြီနော်ပြီးတော့ဆို height width ရှိတယ်အဲ့ဒီမှာကျွန်တော်တို့ကသူက height မှာ 2.81 ရှိတယ်ဒါကိုကျွန်တော်တို့ကဥပမာ2လက်မပေးလိုက်မယ်ဟုတ်ပြီနော်ဒီကောင်ကိုကျွန်တော်တို့က4လက်မပေးလိုက်မယ်ပထမဆုံးတစ်ပုံပဲเนาะ2လက်မ4လက်မပေးလိုက်မယ်ပြီးတော့ဒီမှာ rotation တွေပါပေးလို့ရပြီเนาะ rotation ပေးလို့ရတယ်ကျွန်တော်အဲ့ဒါမပေးတော့ဘူး height နဲ့ width နဲ့ပဲပေးလိုက်မယ်ပြီးတော့ကျွန်တော် okay နေလိုက်မယ်ဓာတ်ပုံ size လေးသေးသွားပြီဟုတ်ပြီเนาะ okay ပြီးတော့ကျွန်တော်ဘာမှနှိပ်စရာမလိုတော့ဘူးဒီပုံလေးကိုကျွန်တော်တို့ကထောက်လိုက်မယ်ပြီးတော့ဆိုရင် F4 နှိပ်လိုက်မယ် keyboard ကနေတွေ့လား F4 အဲ့လိုနှိပ်တာနဲ့အဆင်ပြေသွားတယ်ဟုတ်ပြီเนาะ okay ဒီပုံစံမျိုးကျွန်တော်တို့က site တွေကိုပြန်ရှုပ်လို့ရတယ်
Okay ကျွန်တော်နောက်ထပ် video မှာဗာလေးထပ်ရှင်းပြရမလဲဆိုရင်ဒီ F4 shortcut ကိုသုံးပြီးတော့ကျွန်တော်တို့ကဘာလေးလုပ်လို့ရသေးတဲ့ဟာလေးဆိုတာကိုကျွန်တော်ထပ်ရှင်းပြအောင်မယ်ဟုတ်ပြီနော်ဒီတစ်ခေါက်ဒီ video မှာရှင်းပြပေးထားတဲ့ macro code လေးတွေကိုတခြားစေတာပါဒီကောင်လေးတွေကကျွန်တော်တို့တခြား software တွေမှာလည်းအသုံးဝင်လိမ့်မယ်ဒီ macro ဆိုတဲ့ဟာလေးကိုတကယ်လို့စိတ်ဝင်စားတယ်ဆိုရင် AZ တွေဘာတွေမှာ macro သုံးနည်းနဲ့သိကျင်တယ်ဆိုရင်ကျွန်တော် AZ တွေမှာအသုံးဝင်တဲ့ macro code လေးတွေကိုကျွန်တော်ထပ်ပြီးတော့ပြောပြပေးအောင်မယ်ဟုတ်ပြီနော်ဒါဆိုဒီကနေ့ lesson ကတော့ဒီလောက်ပါပဲခင်ဗျ video အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်